Salve Chey, ma la wa ma bya. Hwa bi ko wi ye. Taw lo ku de no tin pwe phit par de, di pwe ya lo. Tin tin le ne pwe ba bya. Ya pwe ba bae. Tu ga lo ko me ne chao sia. Taw lo pyan thai sha mho wi bya, di pwe ya. A nyin ne ya, yan nyin ya ne phit ya.ဘယ်တဲ့ညာကောင်းဆုံးနဲ့ဘယ်တဲ့ညာကောင်းဆုံးနဲ့တွေ့မရှောင်နဲ့တွေ့ကြတဲ့ပွဲပါဗျာအပေအချမ်းဆုံးလူသားနဲ့တွေ့ကြတဲ့ပွဲပါနော်တော့ဒီပွဲတော့တွေ့ရတာတွေ့တာတရားတွေ့တော့ဘယ်တဲ့ညာကောင်းဆုံးသူနဲ့ကပအပေအချမ်းဆုံးလူသားနဲ့နော်မတူဝါပါကောင်းညာတွေပြုလိုက်ပါလို့ရှိရတယ်။အဟာ။အေးတိုက်။အာဝချင်းချင်း။ဟာ။ဟာလည်းကစားသမားမပြီးတာလေ။ကျောင်းမှာနေတရ။ရှာလေးတူကိုမင်းဝမ်းမှာ။ဟာ။တဲလေး။ဟာတူတူပဲ။တဲလေးပြောတော့ဘူးကြီး။ပါပွဲကရှာလေးနိုင်သွားပါလေ။မိငယ်လေးမော။is here ten ten amuso okay ba mingla ba ko yi english sa ri khat chin nyan so de ya ba english speaker ko kaung na so ha mingla ba ya di pwa da show ko me show yin daw de that tin pwa phit ma ba ya ni nge ni ti ma na me ye she yi da kwa လူစားကြီးပြောတယ်ပတယ်လိုက်ကောက်ပေးပါလေဗန်ချင်းလုံးလိုက်ကောက်ပါဗန်ညာချင်းလုံးလိုက်ကောက်ပါသူစီအောင်အားပေးပါလေညာသမင်းဘူးလေးအောင်ဆက်ဖို့ပဲပေါ့နော်အာအီရီဘောနော်ဟုတ်လားဒီကြည့်ဆိုចောင်းသားចောင်းစရာဖြစ်လာတယ်ဘုံ only you တို့အာចောင်းသားចောင်းစရာတော့ဘွေးမဖြစ်သေးဘူးဗျနော်ကျွန်တော်ပြောသေးတော့ဆရာလေးကဝင်းဖွင့်ဝင်လာတယ်ဒီပါဗျာနော်ကျွန်တော်ဆရာလေးတည့်ပွဲမရှိပါဘူးဒီကြားထဲမှာဆရာလေးကျွန်တော်မတတ်တာသိဘူးဗျအခုတော့မှကိုမင်းကိုစော့ကျင်တယ်ဆိုတော့ကိုမင်းမခံနိုင်မခံနိုင်ပြောလို့ဆရာလေးဖနက်စီးပြီးစော့တာပါ5 2အလုံးမဲ့အမတ်5 2ပါဟုတ်ပါတယ်ရန်ကုန်ကဆရာလေးပါဗျဟုတ်တယ်အီကြွေးဆရာလေးကအီကြွေးပါပတယ်ကစားစရာအောင်မရှိတာပါဗျာပတယ်ကသနားရင်တော့လူရလို့ရပါတယ်ဟာအော်အစီအာဆက်ကွေးကိုစောင်းမှတယ်မှာအစီအာခုမင်းနဲ့ကဘလူးပွဲကအားမပြောဗျာကျွန်တော်တို့ခြေခွာလိုက်တာပါကစားသမားကြီးသဘောတူပြီးတော့ခြေခွာလိုက်တာပါဗျာနော်မမောပါဟာအစီအာဆုံးမှမှမမောနေသေးဘူးဆက်ကွေးဆောင်းမှတယ်မှာပတယ်မင်းစီအောင်ရေးရောင်းရေးပါပြီအဲ့ဒါဘောပြတာဗျာနိုင်ရဲ့သဘောမဟုတ်ကြလေကျွန်တော်မရတော့မရဘူးဟာဆက်လေးချိန်ကောင်းတော့ဆက်လေးလည်းဘာလို့ဆုံးမရမှာဟာဆုံးမရဆက်လေးကျွန်တော်အပြေဝေးကြီးပါဝေးကြီးပါဝေးကြီးပါသူစီအောင်ပါဝေးပါရှုံးပေးရမှာသိမ့်ဝင်သားကိုတန်တာနေသိမ့်ဝင်သားကိုကိုမော်ကြီးအာမခံကိုမော်ကြီးအာမခံဟောဒါကလည်းဆိုးကစားနေတာအခုတော့နိုင်အောင်မကစားနိုင်ဘူးဟုတ်ပါတယ်ဒီစားရဲ့တော့ဆော့အကဲမောင်းတယ်ခုနတော့အမတ်ဘလောက်ယူလိုက်လဲခုကချက်ဟောပါမဟုတ်လေအမတ်ဘလောက်လဲဟောလေချေးခွာ71 1000 1000ဟုတ်လားရှုံးချင်း1000တော့ပေးလိုက်အမတ်ဘလောက်လဲ71 7000 7000ဟုတ်တယ်7000ဟုတ်တယ်2000ဟုတ်တယ်72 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 72
ငါလာမို့3000ဘာဒီမဲ့နဲ့ပြည့်3000ပါတယ်ဗျာဆရာလေးကအော်ဖာပို့လိုက်ပြီ3000အော်ဖာပို့လိုက်ပြီနေမကူနေမကူဒီနေ့တရားပြည့်3000ဘောကြီးအမခဏတော့ဘောကြီးအမလုံးလုံးအဲ့ကိစ္စလုံးအဲ့ဘောကြီးအာချမ်းမဲအမယူလာရင်ကဲအာเออป่วยเสร็จผิดบ่พี่โหบลูอ้ายนี่เลยเปียวยีเลยอ่ะยีเลยนับปุ๊บแล้วทับพี่แล้วนับปุ๊บหมดเนาะนับปุ๊บแล้วเออกูมามาขันล่ะกูมาอยู่เมบีกูมามาขันล่ะอ้าวไม่ขันจะรอแท้ๆเลยอ้าวจะรอแท้จริงเปลี่ยนล่ะเออไอ้กูไม่ชุบดิแท้จริงอยู่อ่ะนะยังไม่ได้กูมานานนี่แล้วอยู่มาตองนี่มาပါကူပြတခါပြတခါပြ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 ဒီပြတန်းရှုံးပြီ3000ဟုတ်ပါပြီလားဒါထက်ကြပါဟေးရရစီရဝိုင်းစီဖိုင်ရပြလာပြီရပြီရပြီရပြီကိုပြောကိုပြောကိုပေးကိုပြောပြောပေးကြပါဘယ်မပြောကျွန်တော်တရားပြမပြောရင်ဟာဒီကလုံးနေတာမကောင်းဘူးဘယ်တရားကောင်းမှလားလဲပြောလို့မကောင်းဘူးရပြောပြီလေအဲအားလုံးကိုမင်းမောကိုတင်ဆက်ပါလိုက်မယ်အဲဟုတ်ပါတယ်ကိုတကြီးတို့တော့တရားပါတယ်ဟုတ်ပါဗျာကိုမင်းကိုမင်းတွင်ဒီပြည့်နေနေမှာကိုမေးကရှော့ပေးကြမဟုတ်ရှော့တာမဟုတ်ရှော့ရင်လည်းဘောင်းကြီးရှော့ပါပဲရပါဗျဘယ်လောက်ရှိသွားပြီလဲ37 combo ရေတူးရေရေတူးရေအာမဟုတ်ဘူးပြေပြေရေတူးရေไอ้หว่าไอ้อ่ะแกก็ไม่ใช่อยู่เอาเลยนี่ขึ้นมาขึ้นมาโอเคว้ยกาซีบาเสียเลยว้ยกาซีบาว้ยอ่ะบอกว่าเลยว้ยกาซีบาเนี่ยซองนี้โกแกะพี่แล้วจับมาเลยเนี่ยเสียดีซองนี้ก็อะไรกูนี่ปลาถ้าจังเดี๋ยวဟုတ်400ရောက်လာလေးခဲ့ရ400 400ပဲဟုတ်400 400တယ်ဟောလိုက်ကြရလို့ဟုတ်ပါဟုတ်ပါစလိုက်စလိုက်ဝင်လာပို့အာခုချက်ချင်းကိုမင်းတို့တော့တားရတယ်မပါတာပြီအေးတော့တော့ပါလေ400 57တမိုးတယ်မဟုတ်ငါ့ဘို့400ချက်ချင်းနော်ဘောဘောအောင်နဲ့ချင်းကြီးရောကျန်းကျန်းတာတာကျန်းကျန်းမမဒူမဲနေကပတ်တူချုံတော့ဘောဟဲ့စတော့ဘူးချင်းသာအဲ့ပရဲရလာလာမိလာငါမေးပါလာ73လာလိုက်73လာလိုက်စလိတ်ဘူးအေးမဲကြိုက်သွားပြီနောက်ရမလာဘူးတော့စလိတ်ဘူးကြီးပြီးတဲ့အကျွေးငါပဲပြီးငါပြောနေမယ်အေးရတယ်ရတယ်53အဲသူသိတယ်သူကကိုယ်ကတော့ငါကိုရပြီငါပေးတယ်ပြီးတော့ငါပေးမယ်ပြအေးအေးအေးကျွန်တော်မရှိရင်ရှက်ရတော့ဟာလေဟာအဲ့ကိကနိုးပါအဆူဆူသူသိနေတော့မဟုတ်လားမဟုတ်ကိုမဲကဆော့ပေးနေတယ်ကိုမဲနေပေလို့လဲသဘောနဲ့ခံရအောင်နော်နိုးအစီနဲ့ဟုတ်ပြီဒီပေါ်နေတာကြည့်ကုန်တယ်။အာဒီအဲ့ရေဂျူဝိုင်းဂျူဝိုင်းကြည့်ရောပဲခြားတာ။ဆရာလေးကဆရာလေးကဘယ်ကျင်းမဲ့ခြားမှာနိုင်နိုင်ချင်မနိုင်ပါဗျ။နော်။ဘယ်ကျင်းပြန်လဲဆရာလေးက။ကိုနေပြောတာ။နိုင်လောက်ဟုတ်ဗျာ။ဒီဘေးရောက်အောင်ဟောကြည့်။ဝေးတော့ပါပြီဗျာ။ဝေးပါတော့ဗျာ။တော်တော်ရောပါ။ညာကြီးလေးမပတ်သက်ရော
ပြန်ကြည့်ပါဘူးဘူးကောင်လေးဟုတ်တယ်ဟေးဟေးနားပါခဲ့ပြောရဟောက်ခဲ့ဦးလေးပြောတော့ဟောက်ခဲ့ဦးလေး74ရှာလေး7ကိုမေဖို့ဟိုတိုင်းမှာပေးလိုက်တယ်အေးဂျေအေးဖို့ရှာလေး8ကိုမေဖို့ဒီတစ်ပွဲမှာလဲဆရာလေးပဲနိုင်ရဖို့များပါလေဘယ်လိုကြိုပြီးမတုံးတက်နိုင်ဘူးကွာဘယ်တော့ဘာမှသူပြစ်သွားနိုင်ဘူးကိုကြည့်ရတဲ့နေရာမှာတော့ဟာဝေဒနာကုံမင်းတော့တိပါလေဗျာတိတိသူသမမဏိဇောဒဒရဝေဒနာကုံမင်းဟုတ်မဟုတ်ပါဘူးအလူကြီးတရေပြင်းမှာကညာလည်းပူပါလေဗျာဆရာဒီဘဲနဲ့ဖမ်းတယ်နောက်တစ်ချက်ဒိန်းတယ်အဝေးထဲပါတယ်ဗျာကိုပြီးဖမ်းတယ်ဗျဖမ်းတယ်ထဲတယ်ဗျာဖထိုင်းနေနောက်တစ်ချက်ထဲပါတယ်ဗျာရှေ့တုန်းပိုက်ထီပြီးတော့အောက်ကျသွားပါတယ်ဗျာဟမ်ဝေးဒီကူကောင်ဟောအေးပါကွာတော့ပြီးဒီပါတော့တော့ကိုမီးဘဲနဲ့ထိုးတယ်ဆရာကြီးဘဲနဲ့ဖမ်းတယ်နောက်တစ်ချက်ဝေးပို့ပါတယ်ပြေလေမပီလာမပီလာမပီလာဆရာလေးဆိုရင်ဒီဘုံမျိုးတော့ပဲဗျာကိုဟိုအကျမ်းမကြီးဒီဘုံမျိုးတော့ပဲဆော့တာပါဗျာဘယ်လိုကျင်းတယ်တော့ဆော့တယ်ကိုမီးဖိုင်ဆရာလေးနိုင်လေးမမှုအောင်းနေအောင်းနေဆက်လို့ညကိုချပါရဲ့ဘာလို့အပြင်းအရင်လဲပါဟုတ်ကဲ့ပြင်းရဲလို့လို့လားအောင်းလမ်းနေထိုင်လိုက်နေနဲ့ဆက်လို့ချစီပဲထင်တာဟာအားကြီးလို့ပြက်ပဲလို့ပါဟုတ်တယ်လေအားကြီးတယ်လို့ဆက်လို့အလူတွေLove Fiber, see a little, we'll be fine. We have a goggle for a new guy. ညာဒီအောက်မှာကြီးတယ်အခုခုံးနေပါပါဒီမှာကျွန်တော်ခုံးနေပါဘူးဟိုပါဘူးဟိုနည်းဟိုကခုံးနေပါညာမာယာနည်းလူကြီးပိုင်းနေပါဘောကွာလူကြီးတိုင်းဟိုကဘောကအဲ့ပါပရဝေးလား 25 7 more လိပီးတဲ့ကိုမင်းဒီနေ့တော့ဝသားနဲ့ဝေးပါဗျာ။အဲ့လိုနဲ့ချက်နဲ့ထည့်လိုက်။ဟာ။ဘောက်အိုင်းနေပြောနေတယ背背背路啊記得了爹爹逼啊爹逼逼了哎沒了哎到處沒去下來爸爹逼爸爹逼啊
ရေလုံးတွေရောင်းနေလက်လာပါတယ်ပတန်းတော့ဝေဝေကြည့်ပါလေဟာဟုတ်ပါလေဗျဘုံမင်းနဲ့ပတန်နဲ့ဆရာသမီးရဟုတ်ပါလေဗျကုံတဲ့နေရာမှာပြောတာပါကြပါလေလို့တန်းပေးတာပါလေဗျာ။ဟာ။အဲကူတော့ပါလေဘုတ်ဘုတ်ဆို။ 93 ကိုမင်း 943 အဲ့ချင်းလုံးချင်းလုံးတော့မလုပ်ရတာ။အိမ်မှာကြည့်ဦးလေမင်း好奶謝謝你好我沒奶謝謝你好我沒奶好謝謝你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 好เฮ้ยมาญาไหนนี่ญาไหนจะวนวายวะแล้วก็ป่ะเสียเลยเปลี่ยนคันน่ะเนาะป่วยเนี่ยจี้กองอยู่เนี่ยแล้วก็ป่ะโอเคแล้วดูว่าเราตัวเนี่ยดีอ่ะดิกูเมย์นี่นุ่นอ่ะอะพี่นุ่นอ่ะสลิมอ่ะวะโหกูเมย์อ่ะสลิมอ่ะเสียเลยสลิมอ่ะเอซีเอซีเสียเลยดูโมตะต้องมาสะเลมาวะโมกูไม่ดูไล่เฮ้สะเลดูฮ้อกูก็โฟดูพี่ดิบาเลยอ่ะโฟดูพี่ดิบาเลยอ่ะใจมันมาโฟดูพี่ดิบาเลยเอาสะเพ็งชื่อบาเลยเปียสะเพ็งชื่อบาเลยเปียเวยี้โดอ่ะเวยี้ปะเดไม่บาอายุบาเลยสะเพ็งสะต้องมาตะคายบาเลยดูเซมมาอ๋อน้องสะเพ็งบาเลยสะต้องมาตะคายไปเซมมาดิกูอ่ะสะเลดะเลยดูไว้สะเลดูไว้ดูไม่ใช่โบเลยโบเลยเสียเลยดูยาป้ายน้องสะเพ็งบาเลยเอออากูไม่ป่วยแล้วสกิจีอ่ะล่ะตุ๊เสียป่วยอ่ะมั้ยบ่ประเด็ดล่ะပြောได้ล่ะล่ะบ่กะเลียมีเอซีเอ้ยฉะเลยมั้ยล่ะมาฉะเลยมั้ยล่ะไล่ก่อนไปไล่ก่อนไปไล่ก่อนไปเออ15 14กูมี15เสียเลย14ရည်နေမှာအဲ့ကိုမေကခုနကဘယ်မှာပါဘူးဒီဘက်ပါနော်အဲအဲအဲငါစက်ပေးတယ်ငါပြန်ပြန်ပါဘာဘာဘာဟုတ်ဘာဟုတ်ဆရာလေးနောက်ဆက်ကိန်းပါလေနောက်ဆက်ကိန်းပါလေဆရာလေးဘယ်မှာရှယ်ဦးလဲရှယ်ရမှာဟေးပြီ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 းဘယ်ရလဲလူရှယ်ပါလေဂိမ်းစက်ကိုမေနိုင်တော့ပါလေဗျာအိုင်မာ
ไอ้มายังว่าเนี่ยดิกูนี่ก็ลาไปแล้วลั้นใส่ลาไปดูมาๆๆๆเปียวนี่ยัดไอ้กองนี้ดิบ่ครับดิมาๆๆเออโอ๊ยแกเจ็บเลยเออไปเลยไปเลยเดี๋ยวเอาไปเดี๋ยวเอาไปดูมาๆๆเปียวนี่ยัดอ่ะเปียวนี่ยัดอ่ะเออเอาไปกูมาเสียเลยยัดออกมาเว้ยเจ็บกูตาวล่ะเจ็บกูตาวเลยอม่าไปเลยไปเลยเนาะ2900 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 2900